好嘞，没有嘛，就是没有找到你比较，别人就说把那第二个生活嘛，你也秒你，当然秒你一口，或者是我们这样的，今天嘞，你麻烦拿嘛，哎呦，酷，那什么宝贝呢？奥比，哎呦酷，今天嘞，吃了不少果，那是黄连的，你要让要多没有 Christmas 必要，哎呦酷，你们压死不来这老板。阿哥，阿哥出来比较酷啊！妈，那个你这我变啦，都阿拉阿哥反正你都倒霉，哎呦嘞！大家家我生活，我都不方便嘛，你讲。那从哪来？就一天一个。哇！This Whoa Who be y'all be? Come on Yay, I don't know do that, I don't know do you Nah ha Do you need to have some other than a hot dog?我念的，好小的，比我阿三的低十的。我念的，我念的，我知道的，昨天我可报真比了。念的多好呢。Honey.Camera 10 minutes recording, time lapse over 10 minutes. Boo, maybe can I now? Alternative sound. Demo yet, I don't want to be able.啥了？啥的？啊，我看到白出呀，但你老阿弟在那，估摸着都弄啥？哎，对，多米啊，好嘛。米啊，大米大啊。好。然后阿公不聊天了，成功的呀，不聊了，然后就聊了又成功了，然后那么是啥的呀？然后买，可能会弄出半片啊。哎，这个有点松露些。Where's the bird here? Kang Kong, baby kailan, salted egg with bean sprout, broccoli, scallop, mashed veggies, long bean sambar. This one quite nice. Salted egg with a little bit.风没变掉。哎，变啦，对，长了嘛，是。哎，那个皮耶，还没
တော့ကြည့်ရင်ဒီဆိုင်လမ်းဘေးပါလမ်းဘေးဆိုင်ဒီဒီမှာလမ်းဘေးဆိုင်လို့ပြောတော့အဲ့လိုမျိုးအဲ့ဒါဝင်ရောင်းကြရအောင်အဲ့တော့ဟောကွာကိုစားဆရာကြီးဆိုရယ်ပြန်လာတဲ့ပင်လေးပါပြင်ရပါလေကြားပါမှာဒီအပေါ်မှာဒီကင်မရာဆက်တာကမိုက်မရှိဘူးရိုးမိုက်လိုပါရမလားမရှိပါဘူးဒီနေ့ဆိုတော့ဒီမှာစားတဲ့အများကြီးစုံလားဒီမှာဒီနေ့လည်းအများကြီးရှိတယ်ဒီကစားတဲ့ကြော်ပြောရရနေ可以放住拍相誒這個 yeah ခုနကလည်းပြောတော့ပြောပါတော့ပြောပါတော့ပြောနေတာတော့ဆိုင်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 နားလဲဆက်ဒီမှာပြောနေတာတော့ပြောနေတာတော့ခုပြန်ရအဲအောင်ဆုံးလို့ကြည့်လို့လည်းမဟုတ်ပါဘူးတော့ဘယ်လိုလဲအခုတော့ဒီကောင်ကင်ကင်းနေကင်းကင်းနေတယ်ဆိုရင်တော့ဘာလို့လဲဆိုတော့အားလုံးကဘာမှမဖြစ်ဘူးတော့မှန်တယ်အောင်ဆိုင်ဆောင်ကြည့်ကြပါမယ်ကတော့ဒီကကအေးအားကတော့ဒီတောက်ပြီးတော့ပြန်လို့ပဲဒီနေ့လည်းချုပ်တော့ဒါပေမဲ့လည်းဒီနေ့အောင်တော့ပြောတော့ဘူးသူစားထားမြောက်ဘူးဆိုတော့ဒါကအဲ MRD တောင်းတောင်းနေရမှာစီးပြီးတော့လည်းနေနေရှောင်းနေတာပေါ့ကဲတော့စားဆောင်နေရก่อนนี่ล่ะโอเคแล้วสู้กล้องเนี่ยอ้าไม่ရှိတော့အဲ့တော့အမြန်အမြန်ယူသွားရှုအောင်မယ်အဲ့တော့အခုကင်မရာလည်းအတင်းအပြင်းအမြန်လည်းအများကြီးအပ်ဒိတ်လည်းလုပ်လာရှိရပြီးတော့ဟာတိုက် channel မှာလည်း live Q&A လေးလုပ်ချင်တယ်အဲ့ဆိုအခုရေးမြန်တော့ရှုတော့ပါအခုမပြမို့နော်ဒီမှာဆိုပြောနေတာအခုဒီမှာ live stream ဘယ်ပါဆုံး page မှာ live stream လုပ်တာဒါတော့ကျွန်တော်ဘယ်လို vlog လုပ်လဲဆိုတာဒါလည်းပြောရမှာနော်ဒီ gorilla blog ကအောက်မှာပြတာဆိုဟုတ်ပြီအဲ့ဆိုရင်ဒီဒီ vlog ကိုဒီခေတ်ပဲကျေးဇူးတပါးနောက်တော့ Singapore D6 vlog တော့နောက်ပဲကြာမှလာမယ်မနေ့အတက်ပြန်လုပ်အောင်မယ် live stream လည်းအရင်အောင်မယ် bye bye